င်္ဂလာပါ PTV ကနေပြန်လဲကြိုးဆိုလိုက်ပါတယ်ပစိပိသက်ကြီးဒီနေ့မှာတော့တန်ဆေးလုံလေးဆိုသလိုချွေးပေါက်တွေကိုကျဲစေတဲ့အသားရည်ထင်းသိမ်းပြီးအမားတွေကိုပစိပိသက်ကြီးတို့ဝေးများလိုက်တယ်နော်မန်တဲ့မကြာခဏမျက်နှာကြီးချွတ်တာမျက်နှာလေးနူးကျင်စောနဲ့နင်းကန်ကြီးချွတ်တာတွေကိုရှောင်ပါမျက်နှာကြီးချွတ်စိမပါဝင်တဲ့ဓာတ်ရုပ်ပစ္စည်းတွေကမျက်နှာပေါ်မှာရှိတဲ့ဆဲသွေးတွေကိုဖယ်ရှားပေးတာမှန်ပေမဲ့မကြာခဏဆိုရင်ချွေးပေါက်တွေကိုကျဲစေတာကြောင့်ဒီဘက်မှာနှစ်ခါထပ်တော့ပုံမလုပ်သင့်ပါဘူးနော်မနဲ့စောင်းဝက်ချံအစီဘူးနဲ့ဝက်ချံတွေကိုညှစ်ပြတာဒီလိုမျိုးတွေညှစ်မိတဲ့အခါမှာအထဲမှာရှိနေတဲ့အစီတွေပိုးမွှားတွေကပိုကြီးလာပြီးချွတ်ပုတ်တွေကိုကျဲစေသလိုလက်သေးစိတ်ကြောင့်လည်းအမာရွတ်တွေကိုထင်ကျန်စေပါတယ်လာတော့မိတ်ကပ်ခဏခဏမဖို့ပါနဲ့ထိတ်သဲလွန်းတဲ့မိတ်ကပ်ကြောင့်ချွေးပေါက်တွေကိုပူပိတ်ပြီးဝက်ချံတွေထွက်ခိုးကနှစ်မိချွေးပေါက်တွေကျဲအစီပြန်မိတ်ကပ်ဖို့နဲ့ဒီလိုတန်တရာမလဲစေဖို့မိတ်ကပ်ကိုခဏခဏမဖို့ပါနဲ့နော်နံပါတ်လေးအစားအသောက်မစင်ကျင်တာချွေးပေါက်ကျဲစေတဲ့အစားအသောက်တွေထဲမှာတခြားထက်လွန်ခဲ့တဲ့အစားအစာတွေကထိတ်ဆုံးကပါပါတယ်။အရင်ဆက်တဲ့အစားအစာတွေနဲ့စီကြောမုန်းတွေ၊နှိုးထွက်ပစ္စည်းတွေကလည်းဝက်ချံတွေအဆက်မပြတ်ထွက်စေပြီးချွေးပေါက်ကျဲစေတာကြောင့်ချောင်ကိုချောင်ရပါမယ်နော်။ခုလိုစိတ်ဝင်စားဖို့ရအလားပါစံမာရေးနဲ့တခြားအကြောင်းအရာတွေကိုမျိုးနိုင်အောင်တင်ဆက်ပေးနေတဲ့ Bestie TV ကို Facebook Page နဲ့မှာကပဲ YouTube Channel မှာလည်းဆောင်ရွက်ကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါရစေနော်